Hello, ladies and gentlemen, Gang Song Kong. My name is Wang Fugulur again from scientificgirl.org. Today, I want to make sure you will be recognized on Lavi, Kala Attribute, John Joe Tenja Wavina. You know, Kala Attribute, Kala Nature, Kala Matamato, Domusi, Kala Nina Peta Mubia, Kala Nina Blue to Red to Green. Not a mere Raja, Kala Nina, Black to Gray to Sliver, White to Future Sierra.ရှိရောဟုတ်တာဒီကလာနေမှာအရှိမကလာနေမှာ chess modality ပါလေပါရှိရနော်โอเคအာ Britney Spears လည်းရှိရ Britney Spears ကလာလားမသိဘူးရှိရနော်အာ blue ရယ် green ရယ် lunar mary ပါရှိရလို့ navy ရယ်နော် D E N T T A လားမသိဘူး T A လားမသိဘူးโอเคဆက်အောင်ကျွန်တော်အာလက်တွေ့တွားပြီးလုပ်ကြည့်အောင်အဲ့တော့ color apply လုပ်လို့ရတယ် color apply လုပ်ရင်ကျွန်တော်ကကလာထက်ကိုတုံးပြီးလို့ပါကလာထက်ကိုတုံးပြီးလို့တဲ့ခါမှာကျွန်တော်ဟိုတုံးရအမျိုးအစား၃မျိုးရှိတယ်လောဆယ်ပထမတစ်မျိုးကကလာနေနဲ့ blue red to green လို့ရတယ် okay good အဲ့ဒါဆိုကျွန်တော်လက်တွေ့တွားလို့ကြည့်အောင် there we go html column 5 control e ပြီးရင်ကျွန်တော်က language လာပြီးတော့ html လို့ပြောရမယ်ပြီးရင် save မယ်ကျွန်တော်ကဒီတစ်ခေါက်က 015_color_attribute_attribute there we go အဲ့တော့ color attribute ဆိုကျွန်တော် font type တစ်ခုလုပ်လိုက်မယ်ပြီးရင်font တက်ခုပေးလိုက်မယ် font ကိုကျွန်တော်တို့ I am a font AF1D font လို့ပြောလိုက်မှာကြည့်ပြီးတော့ကျွန်တော်မှာ run launch ကောင်းဆိုရင် I'm a font လို့တွေ့ရမှာမရှိဘူးเนาะ okay အဲ့ဒါတော့ကျွန်တော်အရောင်ပြောင်းနေလဲဆိုရင် color font မှာ c1 color x equal to red လို့ပြောင်းလိုက်မယ် red ဆိုရင်တော့အနည်းအောင်စလုံးဖြုတ်ရမယ်ပြန် run လိုက် red เนาะအနည်းအောင်ဖြုတ်ပါเนาะ control 0ပြန်ရင်ဒီမှာမှကျွန်တော်က h1 ထက်နေပါအုပ်လိုက်မယ်စလုံးကြီးအောင်စလုံးတားတည်နေလို့ h1 ထက်နေအုပ်တယ် h1 ထက်နေအဖွင့်အဲပိတ်တယ်ပြီးရင်ကျွန်တော်မှ pre run လုပ်လိုက်စလုံးကြီးဝိုင်း i'm on a phone နော်အဲ control 0ပြန်နှိပ်မယ် i am a phone ဆိုစလုံးအကြီးဖြစ်သွားအဲစလုံးအယောင်ပြောင်းလိုက်တာပေါ့အဲအနည်းအောင်ပေးလို့ရလို့ကျွန်တော်အဆုံးအကြီးခဲ့တဲ့ဘာအယောင်လေးရှိလဲ navy အယောင်ရှိတယ် navy ဆိုရင်ကျွန်တော်က navy y navy လို့ပေးလိုက်ရမယ်စေးမယ်ဟို save ပြီးတော့ run ကြည့်မယ်ပါလာရင် navy ရောင်းတော့ navy blue ရှင်းလိုက်ရနော် good အဲ့တော့ damage ကိုတဘောပေါက်ပြီနော် color အယောင်နဲ့ပေးလို့ရတယ်လို့မင်းသူကြိုက်တဲ့အယောင်ပေးပေါ့ aqua အခွားတယ်လားမသိဘူး aqua အခွားလားမသိဘူး good အခွားအယောင်ပေါ့နော် good အဲ့တော့ပြန်သေးလိုက်မယ်ပြီးရင်ကျွန်တော်ကနောက်တစ်စက်တက်ကြမယ်color ကိုကျွန်တော်မတ် color မတ်သက်၃မျိုးရှိတယ် color code matter color name နဲ့ဒုတိယတစ်ခုကတော့ကျွန်တော် color code matter ဖြစ်တဲ့ hexadecimal value ပေးလို့ရတယ် hexadecimal value တော့ခဏ6လုံးရောပြီးပေးတာရှင်းဆုံးနှလုံးကအနီအောင်ဒုတိယနှလုံးကအစင်းအောင်တတိယနှလုံးကအပြာအောင်နော်အဲ့တော့စိုက်တစ်လောက်အောင်ဆက်လို့ရတယ်ဗျာကျွန်တော်စိတ်ကြိုင်နော်အဲ့တော့ဒုနဲ့ဆက်ပြလာတဲ့အယောင်တွေကဒီမှာရှိတယ် red green blue alpha alpha တော့မပါလေပါ sorry red green blue ပထမနှလုံးကအနီးဒုတိယနှလုံးကအစိမ်ဟုတ်တယ်ဒုတိယနှလုံးကအစိမ်တတိယနှလုံးကအပြာအဲ့တော့ကျွန်တော်ဆက်ကြည့်အောင် alpha f လေးလုံး0တဲ့0လေးလုံးနဲ့ okay ကျွန်တော်လက်တွေ့တွားဆန်းကြီးမှာတည်လိမ့်မယ်သူ့ကိုပြီးရင်ကျွန်တော် hex size ရဲ့နောက်မှာခဏ6လုံးလိုက်ရအောင်နော်ရိုင်းမလို့တဲ့ hexadecimal value ဆိုခဲ့ပါလေ0 to f ရမှာနော် 0 1 2 3 4 5 6 7 8 9 a b c d e f အဲ့15လုံး16လုံးပဲရမှာနော်15လုံးပဲ0 1 2 3 4 5 6 7 8 9 a b c d e f 16လုံးပဲရမှာနော် hex ဆိုတော့ဟုတ်ပါအဲ့တော့စမယ်ကျွန်တော်ကနောက်ထပ် font တစ်ခုတည်ဆောင်မယ် h1 ထပ်တယ်ပဲတည်ဆောင်လို့ h1 ထပ်တယ် h1 ထပ်တယ်မှာကျွန်တော်က font tag ရှိမယ် font tag ပိတ်ထားမယ်အဲ့ဒီမှာကျွန်တော်က hexa hexa deci mba hexa decimal value for font လို့ပြောလိုက်မယ်ဟုတ်ပြီနော်ဒီကောင်ကကြတော့ color value for font လို့ပြောရမယ် color name value for font okay ကြအဲ့တော့ကျွန်တော် color x equal to hexadecimal value ပေးလိုက်မယ် 0000000 05လုံးဆိုရင်ဒါအလိုက်အောင်ပဲတော်ပါလိမ့်နော် run launching chrome ဆိုရင်နှက်နေတာတွေ့ရလိမ့်မယ်ဒါပေမဲ့ကျွန်တော်အဲ့ဒါသူလိမ္မော်ရောင်တို့ဘာလို့အယောင်တွေပြောင်းနေရော ffaa00 ဆိုရင် run launching chrome ဆိုရင်မဒီကလာဖြစ်နေနော် FA CU CU ကလာဒီကလာပေါ့နော်ပြီးရင်ကျွန်တော်ကအနီညူအောင်ဆိုရင်4334 ရတယ်အဲ့တော့ဒီမှာ live refresh လုပ်လိုက်ဒီမှာနီညူအောင်လို့ပါလို့အရောက်ပေါ်ရမယ်ရှင် good
ပြီးရင်ကျွန်တော်က forever battery တော့ပေးလိုက်တဲ့အကြောင်းရှိသေးတယ်ကော color coding system ရှိသေးတယ်အဲ့ဒါကတော့RGB method တယ်နော် RGB red green blue ပေါ့ red green blue အဲ့တော့ RGB ဆိုရင်မိသူကြိုက်တဲ့အကြောင်းပတ်လို့ရတယ်အရှိဆုံးကအဲ့တော့0 255 ဒီကြိုက်တဲ့ပမာဏထည့်ပြီးဆက်လို့ရတာအကြောင်းနော်အဲ့ဒါ0 255ကြိုက်တဲ့ရောက်တဲ့အဲ့ထက်တော့မကြုံသွားနဲ့ပေါ့နော်အရှိဆုံးက red အရှိဆုံး parameter RGB လို့ရေးရမှာဗျာပြီးရင်ခွန်းသားခွန်းပေးအဲ့ခွန်းသားခွန်းပေးဒီမှာကဏ္ဍတုံးလုံးပါရမယ်ပထမအလုံးကကြတော့red ကိုကိုစားပြုတယ်ဒုတိယအလုံးက green ကိုကိုစားပြုတယ်တတိယအလုံးက blue ကိုကိုစားပြုတယ်လက်တွေ့သွားလို့ကြည့်မယ်ကျွန်တော်နောက်ထပ် h1 ထပ်တစ်ခုဖွင့်အပိန်ပြီးရင်ဒုတိယမှာကျွန်တော်တို့က f1d form ဖွင့် f1d form အပိန်အဲ့မှာကျွန်တော်ကဘာလဲဒီခေါ်ကကြတော့red green blue method for font good and what happened red green blue ဆိုတော့ color is equal to ကျွန်တော် RGB ပေါ့ red green blue ကိုထည့်လိုက်မယ်ပြီးရင်အဖြူရောင်အနက်ရောင်အနက်ရောင်ဆိုရင်ကျော် 0,0,0 ပဲအဲ့ဒါဆိုအနက်ပါမယ်နော်အဲ့တကယ်နက်ဝါလာကြည့်ကြည့်မယ် launch in chrome ဒီပြက်နာတက်တယ်မနက်ဘူးကျွန်တော်ဘာဖြစ်သွားလဲအနည်းညူအောင်ဖြစ်နော်အာညူအောင်ဖြစ်တယ်ဒီပြက်နာကျွန်တော်ရှင်းလို့မရဘူး browser ဖြစ်တာလားဘာလဲမသိဘူးအဲ့တော့ညူညူအောင်ဖြစ်တယ်ဆိုတော့တို့မျိုးပြေးကြအောင်ကျွန်တော် RGB A နဲ့ပြေးကြအောင်အနက်ပဲနော်ပြန်ရအောင်အဲ့ဆိုရင်မနက်ဘူးကျွန်တော် RGB ပဲထည့်တာပြန်ပြီးတော့အမေမေဆိုကနည်းနည်းတော့တဘောပေါက်တာဒီနည်းကိုမတုံးနဲ့ပေါ့ဗျာနော်မတုံးမဲ့နဲ့ကျွန်တော်က CSS ကညှန့်တော့ရတော့အလုပ်ဖြစ်တယ် RGB နော် red green blue color red green blue ဆိုရင်ကျွန်တော်ကအလုပ်မဖြစ်ဘူးအဖြူအောင်ပြောင်းကြည့်ရအောင်ကျွန်တော်အများဆုံးဆိုရင်255ဆိုရင်255ဆိုရင်ဒါနောက်ဆုံးတန်ဖိုးလေးနော်နောက်ဆုံးတန်ဖိုးမဲ့နည်းလေးဟိုက color ဖြူလာလေးပဲ launching chrome မဖြူကျွန်တော်စိန်ဟွာလည်းပြောရမလွယ်နဲ့ okay apply လုပ်တာကတော့ဒီတိုင်းပဲ RGB ကလည်းဒီတိုင်းပဲဒီကောင်က red အတွက်ပထမ parameter ဒုတိယ parameter green တတိယ parameter blue လीเนาะဒါလေးပြရအောင်မှာဒီကဒီကောင် red အတွက်ဒီကောင်ဒုတိယကောင် green အတွက်တတိယကောင် blue အတွက်လीเนาะ okay ဒီတိုင်းပဲ message လို့မှတ်တာကျွန်တော် CSS ကြာတွေ့ရလိမ့်မယ်လीเนาะcolor အတွက်အသုံးပြုလို့ရတဲ့ attribute တချို့တွေ bg color တဲ့ web page background အတွက်တဲ့အဲ့ဒါကျွန်တော်တို့မှလာကြည့်မယ်run launching chrome ဆိုရင်ဒါအလုံးကဒီဟိုစလုံးအပြောင်းလဲရှိတယ်ပေါ့နော်ဒီတိုင်းပဲပေါ့နော်နောက်မှကျွန်တော် body တစ်ခုလုံး bg c1 color x equal to ဆိုပြီးတော့ကျွန်တော်ကသူ့ကို al a q u a လို့ပြောလိုက်မယ်အဲ့ဒါဆိုကျွန်တော်ဟိုပထမဆုံးအကြောင်းလေးနော် launching from launching chrome ဆိုရင်ဒီတိုင်းထွက်လာလိမ့်မယ်နော် okay okay နောက်တစ်ခုကျွန်တော်လုပ်ကြည့်အောင်ဒီရောက်မပေးပဲနဲ့FFAA00 လို့ပေးကြည့်မယ်ပြီးရင် run launching chrome ဆိုရင်ဒီရောက်ထွက်လာလိမ့်မယ်နော် there we go control 0နောက်တစ်ပြောကြတော့ကျွန်တော်ဘာပေးလို့ရတယ်လဲဆိုတော့ PG color တော့ for web text color တဲ့ဒါ body text color တဲ့သူကျွန်တော် body မှာ text color ထည့်ကြအောင်နော်ဒီမှာမထည့်ပဲနဲ့လीနော်ဥမာဒီမှာနောက်ထပ် H1 တကူလုံးလိုက်ကျွန်တော် H1 အပွင့် H1 အပိတ်text task color HTML5 from body လို့ပြောလိုက်မယ်လေကျွန်တော်နော်အဲ့တော့ဒီမှာလာပြီးတော့ဒီမှာလာပြီးတော့ run ကြည့်လိုက်ရင်ဘာမှမထူးခြားဘူးဒီစလုံးတစ်လုံးပို့လာတာပေါ့ဟုတ်ပြီအဲ့တိတောင်လို့ကျွန်တော် body မှာ bg color ပေးတာကတော့ပြန်ပြန် bg color အဖြူအောင်မဲထားလိုက်ပေါ့ကျွန်တော် FFFF ပေါ့ဒါဆိုအဖြူအောင်မဲလीနော် default color ပဲဟုတ်ရောအဲ့မှာကျွန်တော်က task color ကိုပေးမယ် txtx x equal to ဆိုပြီးတော့ကျွန်တော်က blue လို့ပေးရမယ်စလုံးတွေကအပြာအောင်လို့အပြည့်အမှန်လုပ်လိုက်ရင်စလုံးအပြာအောင်ပြောင်းရမယ်ဆိုပြောင်းမယ်အောက်ဘက်ကောင်တွေမဖြစ်တာအောက်မှာတော့ redefine ပြန်လုပ်ထားလို့မဖြစ်တာเนาะအပေါ်ဆုံးတစ်ခုကတော့အပြာအောင်ပြောင်းရမယ်ဆိုတွေ့ရတယ်မယ်ဟုတ်ပြီเนาะဒါ html body ကနေပြီးတော့ text တွေကိုစလုံးအရောပြောင်းတာပြီးတော့ a link ဆိုတာရှိရယ် a link ဆိုတာက edit link ကိုပြောတာ edit link ဆိုတာကျွန်တော်တစ်ချက်ပြရမယ် link မှာ edit link တွေပါရှိရယ် ကျွန်တော် link တင်ခိုင်းလာတော့သူတို့တင်မယ် edit link ကို color ပေးလို့ရတယ်ပြီးရင်link color ပေးလို့ရတယ် view link visit link color ပေးလို့ရတယ်ဒီသုံးခုကျွန်တော်မှတ်ထားမယ်ဒါထားခဲ့မယ်ကျွန်တော်เนาะနောက်တင်တဲ့ကောင်ကျွန်တော် order list အ order list နဲ့ definition list တို့လေ့လာမယ် link အကြောင်းတွေလည်းကျွန်တော်တူးတင်ခန်းတာနောက်တစ်ခေါက်ပြန်ရအောင်ကျွန်တော်လေ့လာမယ်เนาะအဆုံးက attic link ရယ် visit link ရယ် terminal link ရယ်เนาะကျေးဇူးများတယ်ဗျာ wifi cooler ပါ sending code